โอเคအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်805ပေါ့နော် driver တင်နည်းတွေကိုပြောပြပေးတော့မှာဖြစ်ပါတယ်โอเคကျွန်တော်အခုမစသုံးတဲ့လူတွေအတွက်ကျွန်တော် driver တင်နည်းမသိတဲ့လူတွေအတွက်ပေါ့နော်driver တင်နည်းလေးကိုပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ channel မှာလည်းကျွန်တော် driver လေးတွေတင်ပေးထားတယ်ဒီ Telegram မှာသုံးနေဆိုရင်ကျွန်တော်ဒီမှာ channel လေးမှာသွားကြည့်လို့လည်းရတယ်ပေါ့နော်ဒီကနေပြီးတော့ link လေးကိုလည်းကျွန်တော် description လေးမှာရှာပေးထားမှာဖြစ်ပါတယ်အရင်ဆုံးကိုကdriver တင်တော့မယ်ဆိုရင်32လား64လားအရင်ကြည့်ရတယ်ဘယ်လိုကြည့်ရမလဲဆိုရင်ကျွန်တော် desktop ပေါ်ပါနော်this PC ကျွန်တော် my computer တွေကိုဝင် right click ထောက်ပြီး property ထောက်လိုက်ရင်ကျွန်တော်ဒီမှာ system type မှာကျွန်တော်64ပေါ့နော်ကျွန်တော်ဆက်က64ဖြစ်တဲ့အတွက်ကြောင့်64ကိုယူပေးရမယ်ပြီးတော့ရင်ကျွန်တော်ဒီမှာတော့နှစ်ခုရှိတယ်ကျွန်တော်64ယူမယ်double click နဲ့ run လိုက်ကျွန်တော် set default ထားမှလားဆိုပြီးတော့ဘာမှမယူနေokay နဲ့ဆက်သွားပြီးတော့ရင် language လည်း default ပဲထားနောက်တစ်ခုကကျွန်တော် license agreement ပေါ့နော် license agreement တောင်းတဲ့အချိန်ကျရင်ကျွန်တော် agree လုပ်ပေးပြီးတော့ okay နှိပ်ပေးရမယ်okay setup ပေါက်လေးကြာလာမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ network connection လားကျွန်တော် USB connection လားကျွန်တော် USB နဲ့ဖြစ်တဲ့အတွက် USB ကိုနှိပ်ပေးရမယ် okay ခဏဆောင်ပေးရမယ် okay click manual button ပေါ့နော် manual button ကိုနှိပ်ပေးပါပြီးတော့ရင်ကိုကဘယ်ပေါ့မှာထားကျင်တာလဲပေါ့နော်ဒါကကျွန်တော်ဟို USB ပေါ့ရွေးခိုင်းတာကိုကဒီမှာ USB ပေါ့ဖြစ်တဲ့အတွက်ကြောင့် USB ကိုနှိပ်ပေးရမယ်ပြီးရင် okay ခဏလေးစောင့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော် installation ရပေါ်ကကျွန်တော် complete ဖြစ်ပြီလို့ပြတယ်။ Okay ကျွန်တော် update ဖြစ်လားကျွန်တော် printer scanner တွေကိုသွားကြည့်မယ်။ဒီမှာဆိုရင်805ကျွန်တော် update ပြပြီเนาะကျွန်တော်ကြိုးလေးဖြုတ်ကြည့်မယ်။ Okay ကြိုးပြန်တက်ကြည့်မယ်။ Okay ကျွန်တော် driver တင်ပြီးသွားပြီဆိုတာနဲ့ကျွန်တော် reset လေးရှာပြီးပေါ့နော် reset ရှာတာပို့ပြီးတော့ကောင်းတယ်ဒါအောင် printer spoiler ပေါ့နော်ကျွန်တော် printer spoiler ကိုreset ရှာလိုက်ရတယ်အဲ့တော့ကျွန်တော်အဲ့ဒီ new ကိုနောက်မှပြောပြမယ်ဒီမှာဆိုရင် reset ရှာပြီးသွားတဲ့အချိန်ကျတော့ဒီမှာကျွန်တော်ကြိုးဖြုတ်တက်လို့ပြမယ်ဒီမှာဆိုရင်ကြိုးဖြုတ်တဲ့အကြောင်း online ပြနေတယ်ဘေတာကြိုးပြန်တိုင်ပေါ့နော်ကျွန်တော်ဒီကနေပြီးတော့ကျွန်တော် dustbin လေးလည်းဆန်းလို့ရပါတယ် okay အားလုံးကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်Asian က driver တင်နေပေါ့နော် driver တင်နေအားလုံးကအကောလုံးဒီပါတူတူပဲ driver လေးပြောင်းလိုက်တာနဲ့သူကတခြားခက်ခဲတော့မပါဘူးအနေငယ်ပဲကွဲပြားတယ်ပေါ့နော်ဒီမှာဆိုရင်လေကျွန်တော်ဒီ driver link လေးကိုအောက်က description မှာချပေးထားမယ်ပေါ့နော်ဒီမှာကျွန်တော်ဝင် download လေးရတယ် Telegram မှာတကယ်လို့ရှိရဆိုရင်လည်းကျွန်တော်ဒီမှာchannel လေးမှာဝင်ပြီးတော့ download ရရတယ်
Okay အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော် channel ကိုကြိုက်နေတဲ့ဆိုရင်တော့ like and subscribe လေးနဲ့အားပေးခဲ့ကြပါခင်ဗျာကျွန်တော်တီးလူရဲ့အကြောင်းအရှိရင်လည်းကျွန်တော် comment လေးမှာရေးပေးခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်